အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဒီအမေရိကန်တရုတ်ဒါအပြန်အလှန်စီးကြောက်ပေါက်ခံမှုတွေတုံ့ပြန်မှုတွေပတ်သက်ဒါဖြစ်လာနိုင်တဲ့အခင်းချင်းဒါတွေကိုဆက်ဆက်ပြီးကြောင်းဆွေးနွေးပြီးတော့ဒါပထမဆုံးအနေနဲ့ဒီအမေရိကန်သမ္မတဒေါ်နယ်ထရမ့်ဒါသူ့အနေနဲ့ဒီကုန်သွယ်ခွန်တွေနဲ့ပတ်သက်ပြီးတော့ဒါဒီလက်ရှိထုတ်ပြန်နေတဲ့ဒါတုံ့ပြန်ချက်တွေဒါအင်အားကြီးတဲ့နိုင်ငံပေါ့ဒါတရုတ်နဲ့အမေရိကန်ရဲ့တုံ့ပြန်မှုတွေကြောင့်ဒါခုဒီလက်ရှိကမ္ဘာစီးပွားရေးဈေးကွက်ကြီးကဒါကမောက်ကမဖြစ်နေအောင်ဒီချက်တွေနဲ့ပတ်သက်ပြီးတော့ဒါဒေါ်နယ်ထရမ့်ကဒါကုန်သွယ်ခွန်နဲ့ပတ်သက်ပြီးဒါအားယူမျိုးဒါပတ်စုံကနေဒါတရုတ်ပေါ်တုံ့ပြန်ဒီချက်တွေကြောင့်ဒါဒီခု stock ဈေးကွက်မှာဆိုရင်ဒါဒီ share ရှင်တွေနဲ့ပေါ့ဒါသူတို့ရဲ့ stock share တွေကိုဒါဒီများပြားပေါ့ဒါပြန်ပြီးတော့ရောင်းချနေရတယ်တွေ့တယ်ဒါရပတ်သက်ပြီးတော့ဘာတွေဖြစ်လာလဲဆိုတော့ stock ဈေးကွက်တွေဒါ share ဈေးတွေဒါမြောက်များဒါအောက်ကိုထိုးပြီးတော့ကျပါတယ်ဒီချက်ကနေပဲဒါဒီကမ္ဘာလုံးရဲ့ဒါစီးပွားရေးကိုဒါဖတ်သက်ရောက်လာတာပြောချင်တာဒီခုဒီကမ္ဘာအင်အားကြီးမားဆုံးနှစ်နိုင်ငံဖြစ်တဲ့ဒီတရုတ်နဲ့အမေရိကန်ပေါ့ဒီနှစ်နိုင်ငံရဲ့သွားနေတဲ့ထိပ်တိုက်တွေ့ဆုံမှုကြောင့်ပဲဒါဒီသူတို့ရဲ့လှုပ်ရှားမှုကနေပဲဒါတက်ရောက်လာတဲ့အဖက်ကဒါတင်းငယ်ပေမဲ့ဒီကမ္ဘာလုံးပေါ်ကိုဒါဒီအဖက်ကြီးကတက်ရောက်သွားတာဖြစ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒါဒီပြန်ဆရအောင်ဆိုရင်ဒီဒေါ်နယ်ထရမ့်သူ့ရဲ့ဒါဒီတရုတ်ကုန်ပစ္စည်းတွေပေါ်မှာဒါသူကောက်ခံတဲ့ဒါဘူလာကသူ့အနေနဲ့အခွန်ကောက်ခံမှုဒါဒီ20%ကောက်ခံတယ်ပြီးတော့ဒါဒီ34%ထပ်ပြီးတော့ဒုမြင့်ကောက်ခံလိုက်တော့ဒီလိုကောက်ခံတာနဲ့ပတ်သက်ပြီးတော့ဒါတရုတ်အနေနဲ့သူကလည်းအားကြမှာကဒီအမေရိကန်ရဲ့ကုန်စည်တွေပေါ်မှာထပ်ပြီးတော့ဒါ34%တွင်းကုန်ကိုပုံစည်းကြတာဒီရှက်နဲ့ပတ်သက်ပြီးတရုတ်ကတုံ့ပြန်လိုက်အဲ့တော့ဒါအမေရိကန်ကဒါနဲ့ပတ်သက်ပြီးတော့ဒီလက်ရှိဒီဘယ်လား10ရက်နေ့ကနောက်ဆုံးထားပြီးတော့ဒါတရုတ်ရဲ့ဒီအခွန်တိုးမြင့်ကောက်ခံမှုကိုမဖယ်ပေးဘူးဆိုရင်ဒါသူ့အနေနဲ့ဒါထပ်ပြီးတော့ပုံသွယ်ခွင့်50%ထပ်တိုးမယ်ဆိုပြီးတော့ကြေညာလိုက်တယ်အဲ့တော့ဒီကြေညာချက်နဲ့ပတ်သက်ပြီးတရုတ်ဘက်ကဒါပြန်ပြောလဲဆိုရင်နောက်ဆုံးအချိန်ထိဒါသူတို့တိုက်ပွဲဝင်သွားမယ်လို့ပြောထားတာဖြစ်အဲ့တော့ဒီရှက်နှစ်ချက်ကိုပြန်ပြီးကြည့်အောင်ဆိုရင်ခုဒီလက်ရှိဒါအမေရိကန်နိုင်ငံအနေနဲ့ပေါ့ဒါ20%ပြီးဒီဘက်မှာ34%ခုထပ်ပြီးတော့ဒါဧပြီလ10ရက်နေ့ကကြေညာလိုက်တာ50%စုစုပေါင်းကဒါ104%အထိကိုဒါသူ့အနေနဲ့တိုးမြင့်ပြီးတော့ကောက်ခံတယ်ဆိုပြီးတော့သတ်မှတ်လိုက်တာတော့ဘာဆက်ဖြစ်လာတော့ဒီတရုတ်ဘက်ကဒီလောက်ထိခုဒီအမေရိကန်ရဲ့ဒါတိုးမြင့်ကောက်ခံမှုတွေကိုဒါသူ့အနေနဲ့ပြန်ပြီးတော့ဒါလက်တွေ့ကြကြတုံ့ပြန်နေတာရှိတာဒါတရုတ်ဘာကြောင့်ဒီလိုလောက်တိုင်းဒါကိုပြန်ကြည့်ရအောင်ဆိုရင်ခုလက်ရှိဒါဒီပါမှာဆိုရင်ဒါတရုတ်အနေနဲ့ဒီကမ္ဘာရဲ့လိုအပ်ချက်ဖြစ်တဲ့ဒီမြေရှားသတ္တုဒီအကြောင်းအရာတွေမှာဆိုရင်ဒီရှက်လက်တွေမှာဆိုရင်တရုတ်ကဒါအများကြီးဒါသူ့အနေနဲ့ဈေးကွက်ကိုကင်ထားတာဖြစ်တယ်အဲ့တော့ဒါခုဒီလက်ရှိရုရှားယူကရိန်းစစ်မှာဆိုရင်လည်းဒါဒီရုရှားဘက်ကတရုတ်ကထောက်ပံ့ပေးထားရှိအဲ့တော့ဒါဒီရုရှားနဲ့လည်းတရုတ်အနေနဲ့မဟာဗျူဟာရမိတ်ဖက်နိုင်ငံဖြစ်သွားအဲ့တော့အမေရိကန်နဲ့အီရန်ဖြစ်နေတဲ့အခင်းကျင်းအဲ့တော့အီရန်ကိုအမေရိကန်ကတိုက်မယ်ဆိုရင်ဒီအီရန်ဘက်မှာအပြေအဝထောက်ခံမှာကဒါတရုတ်နဲ့ရုရှားရှိအဲ့တော့ဒါဒီခုလက်ရှိဒါအမေရိကန်ကိုဒေါ်လာအနေနဲ့တန်ပြန်ဖို့အတွက်ကလည်းတရုတ်အနေနဲ့ဒါ BRICS ဖွဲ့တွေမှာပါဝင်ထားတာဖြစ်တယ်အဲ့တော့ဒီခုအမေရိကန်အနေနဲ့ဒီတစ်ဖက်ကဒါမဟာဗျူဟာရအင်အားကြီးနိုင်ငံဖြစ်တဲ့ရုရှားတရုတ်ပြီးအီရန်ပေါ့ဒီအစုဖွဲ့ယူဒါသူ့အနေနဲ့ရှင်ပြိုင်နေရဖြစ်တာအဲ့တော့ဒါတရုတ်အနေနဲ့ကလည်းဒီစုဖွဲ့တွေမှာပါနေရဖြစ်တဲ့အတွက်ခုလက်ရှိဒါအမေရိကန်ရဲ့တုံ့ပြန်မှုတွေအားလုံးကိုဒါသူ့နဲ့ဒေသနေရကြပြန်ပြီးတော့တုံ့ပြန်အောင်တွေ့နေတာအဲ့တော့ဒါအမေရိကန်နိုင်ငံကဒါဒေါ်နယ်ထရမ့်အနေနဲ့ဒါခုသူ့နိုင်ငံကဒါစီးပွားပြတ်တဲ့အထီကိုဒါသူ့အနေနဲ့ဒါလုံးဝဒါကုန်သွယ်ရေးမူဝါဒတွေဒါထပ်ပြီးတော့ဒါကြက်မတ်ထပ်ပြီးတော့ရှာမှတ်နေတာဒါသူရှာမှတ်တာဘာကြောင့်ဒီလိုလုပ်နိုင်အမေရိကန်နိုင်ငံရဲ့ဒါဒီနိုင်ငံရေးပြည်စင်နိုင်ငံရေးသွားနေတဲ့တန်ကြောင်းကဒါသူ့နိုင်ငံအနေနဲ့ပေါ့ဒါသူ့ရဲ့ပုံရိပ်တစ်ခုရှိတယ်ဒါအရင်ကတည်းကဒါသူ့ရဲ့နိုင်ငံ brand လည်းရှိတာဖြစ်တဲ့အတွက်သူ့အနေနဲ့ဒါဒီဘာလုပ်နိုင်ငံငယ်တွေအားလုံးကိုဖတ်သက်ရောက်လာအဲ့တော့ဒါဒီခုဒေါ်နယ်ထရမ့်လုပ်တဲ့အပေါ်မှာဒါနိုင်ငံငယ်တွေကဟောဒါတက်ရောက်မှုမရှိဘူးလားဆိုတော့ဒါဒီခုမြန်မာနိုင်ငံပေါ့မြန်မာနိုင်ငံအနေနဲ့ကလည်းဒါဓာတ်ရိုက်တက်ရောက်မှုရှိတယ်ဒါပေမဲ့ခုဒီမြန်မာရဲ့နိုင်ငံရေးအခင်းကျင်းရအောင်ဒါဒီခုလက်ရှိဖြစ်နေတဲ့ဒါသွားနေတဲ့အခင်းကျင်းတွေရတာမြန်မာနိုင်ငံကသိတော့ဒါသိတာတော့ဒါဒီခုနိုင်ငံငယ်တွေအားလုံးကဒါသူတို့အနေနဲ့ဒါဖြစ်လာနေတာဒါယင်းနှိမ့်ညွန့်နေမှုနဲ့ပတ်သက်ပြီးတော့ဒါဒီဝါလီခံရနိုင်တဲ့အထီကိုဒါဖြစ်လာတယ်တော့ဒီဘက်ကဒါတစ်ဖက်မှာဆိုရင်ဒါဒီတရုတ်နဲ့ရုရှားဘက်ကိုရင်းတဲ့နိုင်ငံငယ်တွေအားလုံးကပို့ပြီးတော့ဒါဒီအဖက်သက်ရောက်လာအဲ့တော့ဒါမြန်မာနိုင်ငံပေါ့သူတစ်ဖက်မြန်မာနိုင်ငံအနေနဲ့ကဒီတရုတ်ရုရှားဘက်ကိုရင်းတဲ့နိုင်ငံတွေအားလုံးကိုဒါဒီအမေရိကန်နိုင်ငံအနေနဲ့ပေါ့ဒါတွဲကူးရီပါတိုက်ခိုက်တဲ့ဒီလန်ကိုဒါထိုးနှက်ချက်အနေနဲ့ဒါအသုံးပြုနေတာဖြစ်တဲ့အတွက်မြန်မာနိုင်ငံကဒါဂျားတွေကနေအတိကြီးထားမဲ့နိုင်ငံတစ်ခုနေတဲ့ဖြစ်နေအဲ့တော့ဒါဒီတရုတ်ဘက်ကပြန်ကြည့်ပါတရုတ်နိုင်ငံအနေနဲ့အခုဒီအမေရိကန်ကိုဒါတွင်းကုန်အနေနဲ့ဒါသူတို့အနေနဲ့တရုတ်ရဲ့ဒါ GDP 2.4% လောက်အထိပဲဒါသူအနေနဲ့တွင်းထားတာဖြစ်တာအဲ့တော့ဒါဒီအမေရိကန်ဘက်ကပြန်ပြီးကြည့်မယ်ဒါတရုတ်နိုင်ငံပေါ်ပြီးပိုနေတာဒါ80%ကျော်ကျော်ထိကိုဒါရှိနေတာ
အဲ့တော့ဒါတရုတ်အနေနဲ့အမေရိကန်ကိုမသွင်းဘဲနဲ့ဒါသူ့အနေနဲ့တခြားဆေးကွက်ရှာမယ်ဆိုရင်တရုတ်ကဒါရက်တည်လို့ရမယ့်နိုင်ငံအများကြီးရှိအဲ့တော့အမေရိကန်ကဒါအခုဒီလက်ရှိတရုတ်နဲ့ဖြစ်တယ်ဆိုတော့ဒါသူ့အနေနဲ့ကမ္ဘာလုံးနဲ့သူတူတဲ့ဖြစ်တယ်အဲ့တော့ဒါအမေရိကန်ကတရုတ်ဘုံကိုရက်တည်ဖို့မရှိရင်ဒါအခုလက်ရှိမှာဆိုရင်ဒါအမေရိကန်နိုင်ငံမှာဆိုရင်ဒါဥပမာအနေနဲ့အခုဒီဆန္ဒပြမှုတွေဖြစ်တယ်ပြီးရင်ဒါစီးပွားရေးသမားတွေအကုန်လုံးကဒါစီးပွားရေးကြာဆင်းမှုတွေဖြစ်တာပေါ့ဒါကြီးအားလုံးကဒါအမေရိကန်နိုင်ငံအနေနဲ့ဒါတရုတ်ဘုံကိုလုံးဝဒါတွေ့ဖယ်သွားလို့မရတဲ့အချက်တွေဖြစ်တရုတ်အနေနဲ့ကဒီအမေရိကန်ဘုံကိုဒါဒီခုခွန်တိုးမြင့်ကောက်ခံမှုနဲ့ပတ်သက်ပြီးဒါတွင်းကုန်တွေရက်မယ်ဆိုရင်တော့ဒါတရုတ်ရဲ့ GDP ကဒါ 2.4% ပဲဖြစ်တဲ့အတွက်ဒါတရုတ်နိုင်ငံအနေနဲ့ဒါစီးပွားပြတ်သွားချေတော့မပါဘူးအဲ့တော့ဒါခုဖြစ်စေအကြောင်းအရာပေါ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးပြန်ပြီးအနှစ်ချုပ်ရတယ်ဒါဒီအမေရိကန်တရုတ်ကဒါမညီနိုင်မဲနဲ့ဒါသူတို့အနေနဲ့ပြန်လည်ထိတ်တိုက်တွေ့နေကြဒီလိုထိတ်တိုက်တွေ့တာဖြစ်တဲ့အတွက်ဒီကမ္ဘာနိုင်ငံတွေကြားထဲမှာအခုဒီဖွံ့ဖြိုးဆဲနိုင်ငံတွေပေါ့ဒီနိုင်ငံငယ်တွေအားလုံးကဒီကြပေါ့ဒါတက်ရောက်မှုကဒါကြီးကြီးမားမားရှိတာချို့တာနိုင်ငံငယ်တွေဆိုရင်ဒါဒီစီးပွားရေးရဒီဝါလေးခံရနိုင်တဲ့အထီကိုဖြစ်လာဒါဒီကိုဒေါ်နယ်ထရန့်ကိုတူးကောက်ခံထားတဲ့နိုင်ငံတွေထဲမှာဒီနိုင်ငံပေါင်း50ကျော်ကတော့ဒါအခုလက်ရှိဧပြီလ9ရက်နေ့ကဒါညှိနှိုင်းထားဖို့တောင်းဆိုထားရှိတယ်အဲ့တော့ဒီညှိနှိုင်းမှုကနေပဲဒါတစ်စစ်တို့အနေနဲ့ဒါအခွန်10%ထိဒါဖြေလျှော့ပေးတာတွေတော့မြင်တွေ့နေရအဲ့တော့ပြောချင်တာကအခုဒီလက်ရှိကုန်သွယ်စစ်ပွဲဒီ trade war ကဒါဘာတွေဖြစ်လာလဲဆိုတော့အားနည်းတဲ့နိုင်ငံတွေအားနည်းတဲ့နိုင်ငံတွေအားလုံးကဒါပြုတ်ကျသွားမယ်ဆိုတော့ဒါဒေါ်နယ်ထရန့်ပြောထားတဲ့မူဝါဒအတိုင်းဖြစ်နေတာလက်ရှိအနေနဲ့သူ့အနေနဲ့ကလည်းဒါဒီ American First မူဝါဒကိုဒါကျင့်သုံးပြီးတော့ဒါအားနည်းတဲ့နိုင်ငံတွေအားလုံးကိုဒါသူ့အနေနဲ့လင်းတက်ပြီးတော့ရှေ့ဆက်သွားနိုင်တဲ့ခင်ကျင်းဖြစ်လာနိုင်တယ်လို့ဒါကျွန်တော်အနေနဲ့မြင်မိတာအားလုံးကိုကျေးဇူး